နေမြောက်ပိုင်းကုတ်ခိုင်ဒေသခံတွေဟာမကြခင်ကာလမှာစိုက်ပျိုးရာသီရောက်လာတော့မှာဖြစ်တဲ့အတွက်တိုက်ပွဲကာလအတွင်းကမြုံနယ်ချခဲ့တဲ့မြင်းမြုံပိုင်းပြဿနာကိုတာဝန်ရှိအဖွဲ့အစည်းတွေအနေနဲ့လည်းထိရောက်တဲ့ဖြေရှင်းနည်းတွေဆောင်ရွက်ပေးဖို့လှုံ့လာနေကြပါတယ်မြင်းမြုံပိုင်းပြဿနာကြောင့်ကုတ်ခိုင်ဒေသခံတွေဘာတွေအခက်ကြုံနေရတယ်ဆိုတာနဲ့ဘာတွေတောင်းဆိုနေတယ်ဆိုတာကိုဒီကနေ့စီအတွင်းကသတင်းစကားများအစီအစဉ်ကနေတင်ဆက်ပေးသွားပါမယ်ရှင်ချမ်းမြောက်ဒေသဟာအရင်ကတခြားဒေသတွေလောက်မိုင်းအန္တရာယ်မများပြားခဲ့ပေမယ့်မနစ်ကအောက်တိုဘာလမှာစတင်တဲ့စစ်စင်ရေး10-20ခုပြီးတဲ့နောက်မှာတော့မိုင်းကြောင့်ထိခိုက်သေးဆုံးဒဏ်ရာရသူများပြားလာနေပါတယ်မြန်မာနိုင်ငံမှာ2023ခုနှစ်အတွင်းမြင်းမြုံမိုင်းနဲ့ပေါက်ကွဲစီတက်တဲ့စစ်ကြံလက်နက်ပစ္စည်းတွေကြောင့်ထိခိုက်သေးဆုံးရသူဟာပြီးခဲ့တဲ့2022ခုနှစ်ထက်နှစ်ဆခွဲကျော်ပိုများလာခဲ့ပြီး1052ဦးရှိခဲ့တယ်လို့ကုလသမဂ္ဂကလေးများရန်ပုံငွေအဖွဲ့ UNICEF ရဲ့အစိုးရခန်းစာမှာဖော်ပြထားပါတယ်။အဲ့ဒီထက်က35ရာခိုင်နှုန်းနဲ့စကိုင်းတိုင်းကအများဆုံးဖြစ်ခဲ့ပြီးရှမ်းပြည်က12ရာခိုင်နှုန်းနဲ့ဒုတိယအများဆုံးဖြစ်တာပါ။ဒါအပြင်ထိခိုက်ခံစားရသူတွေထက်က21ရာခိုင်နှုန်းဟာကလေးတွေဖြစ်လို့လဲဆိုပါတယ်။ဒါအပြင်ဒီနှစ်3လကျော်ကာလအတွင်းမူစိန်နမ်ခမ်ကုတ်ခိုင်လာရှိုမန်တုံနမ်တူစတဲ့မြို့နယ်အတွင်းမှာမြင်းမြုံမိုင်းနင်းမိသူဦးရေ35ဦးရှိပြီးအဲ့ဒီထက်က10ယောက်ကျော်ကတော့ကုတ်ခိုင်မြို့ကစစ်ကောင်စီရဲ့တပ်စခန်းဟောင်းအနီးပတ်ဝန်းကျင်တွေမှာမြုံနံထားခဲ့တဲ့မြင်းမြုံမိုင်းတွေကိုနင်းမိတာလို့တန်းအမျိုးသမီးအဖွဲ့အစည်းက DNA ကိုပြောပါတယ်။ကျေးလက်နေထိုင်သူတွေဟာတောင်ရလုပ်ငန်းထင်းခုတ်ဝါခုတ်မိသွေးဖုတ်ကျဲနွားကြောင်စတဲ့လုပ်ငန်းတွေနဲ့အတံမွေးဝမ်းကြောင်ရတယ်လို့မကြမီမိုးဦးကြလာတဲ့အခါကျရင်စိုက်ရီပြိုးရီတာမကမိုးရှာမြင့်ချိုးစတာတွေလည်းလောက်ကန်ရှာဖွေကြရတာကြောင့်တောတောင်တွေနဲ့ကင်းအောင်နေလို့မရပါဘူးလက်ရှိမှာမြေမြုပ်မိုင်းအန်တရေဟာကုတ်ခိုင်မျိုးအနီးတစ်ဝိုက်ကကျေးလက်နေသူတွေအတွက်အတိကစိန်ခေါ်မှုတရေဖြစ်လာတယ်လို့အရေးပေါ်ဖြည့်ရှင်းဖို့လိုတဲ့ပြဿနာတစ်ခုလည်းဖြစ်လာနေပါတယ်ဒါကြောင့်ကုတ်ခိုင်မျိုးနယ်မှာရှိတဲ့ကျေးရွာတွေမှာနေထိုင်သူတွေကိုမြေမြုပ်မိုင်းနဲ့ပတ်သက်တဲ့အသိပညာတွေအရင်တည်းပို့မှုကျေပြန့်စွာဆောင်ရွက်ဖို့လိုအပ်လာတယ်လို့လူမှုကွန်ရက်ရေလောက်ကင်နေတဲ့သူတွေကဆိုပါတယ်အဲ့ဒီအကြောင်းနဲ့ပတ်သက်ပြီးကုတ်ခိုင်မျိုးအခြေဆိုင်လူမှုကွန်ရက်ရေလောက်ကင်နေသူတူကလက်ရှိမြေမြုပ်မိုင်းပြဿနာပြည်သူတွေကိုဘယ်မှမသွားလာရအောင်ချင်းချောက်မှုကြီးဖြစ်နေတယ်အထူးသဖြင့်ကုတ်ခိုင်မျိုးတက်နေနဲ့ထိစပ်နေတဲ့ကျေးလက်ဧရိယာတစ်လျှောက်မှာမြေမြုပ်မိုင်းတွေမြုပ်ထားခဲ့ကြတယ်မိုင်းရှင်းလင်းရေးကိုဝန်အားသုံးပြီးရှင်းလင်းပေးတယ်ရှင်းလင်းပြီးတဲ့နေရာတွေကို clean area တက်မှတ်ပေးပြီးမရှင်းလင်းရသေးတဲ့နေရာတွေကိုတော့ဒိန်းကြားဧရိယာအဖြစ်ကျကျမမဆိုင်းမှုထူထားတဲ့ ਨੇ ပြီးတော့ပြည်သူတွေကိုထက်ကပြောသလိုပဲလက်ရှိအုပ်ချုပ်နေတဲ့အတိုင်းအတာအဖွဲ့ဆောင်ရင်ပြနိုင်ရင်ပြည်သူတွေစိတ်ရရမယ်ပြီးတော့မြေမြုံမိုင်းထိခိုက်မှုတွေကိုသိတာတော့ရော့ကြလာနိုင်မယ်သုံးသပ်မိပါတယ်ဒါကြောင့်မြို့နယ်အတွင်းမှာရှိတဲ့မြေမြုံမိုင်းထိလူနာတွေကိုအရက်ဖတ်လူမှုထောက်ပံ့ရေးအဖွဲ့တွေပြင်ပအလို့ရှင်တွေသတင်းမီဒီယာတွေနဲ့တိုက်ရိုက်အကူအညီချိတ်ဆက်မှုရရှိနိုင်စေဖို့အတွက်မိုင်းအသိပညာပေးစင်တာတစ်ခုကိုလည်းအုပ်ချုပ်သူတွေကိုဖွင့်လှစ်ပေးစီခြင်းနဲ့လူသူကဆိုပါတယ်။အရေးအတွက်များပြားလာတဲ့မြေမြုံမိုင်းတွေကိုဘယ်နေရာတွေမှာမြုံနံထားရှိခဲ့တဲ့ဆိုတာကိုမြုံနံခဲ့တဲ့သူကသာတက်အသိရှိနိုင်တာကြောင့်တာဝန်ရှိအဖွဲ့အစည်းတွေအနေနဲ့မြေမြုံမိုင်းရှင်းလင်းရေးအပိုင်းတွေမှာထိရောက်အောင်ဆောင်ရွက်နိုင်ရန်မလွယ်ကူတဲ့အခြေအနေဖြစ်နေပါတယ်။လက်ရှိမှာဆိုရင်မြေမြုံမိုင်းပြဿနာနဲ့ပတ်သက်ပြီးတအန်းတက် TNR ဖက်ကတော့ရှင်းလင်းရေးတွေကိုလှုပ်ဆောင်နေတယ်ဆိုပေမဲ့ထိရောက်တဲ့အနေအထားမျိုးတော့ရှိမနေသေးဘူးလို့အရက်ဖက်အဖွဲ့အစည်းတွေကဆိုပါတယ်။အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတအန်းအမျိုးသမီးအဖွဲ့အစည်းကတာဝန်ရှိသူတူကကျမတို့တော့ဒီအရက်ဖက်ဖွဲ့စည်းနေနေဆိုရင်လည်းဒီမြေမြုပ်မိုင်းတွေကိုရှင်းလင်းဖို့လိုအပ်တယ်လို့မြင်တယ်ပြီးလို့ရှိရင်အခုမြေမြုပ်မိုင်းတွေထိခိုက်နေတဲ့နေရာမှာဆိုရင်ဒီပီတူလူထုတွေရဲ့လုပ်ငန်းခွင်အလုပ်လုပ်နေတဲ့နေရာတွေအများဆုံးဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်ကျမတို့အနေနဲ့လည်းဒီမြေမြုပ်မိုင်းတွေရှင်းလင်းပေးဖို့တောင်းဆိုချင်တာပေါ့နော်စကောင်စီဘက်ကထောင်းထားခဲ့တဲ့မြေမြုပ်မိုင်းတွေကြောင့်အခုနောက်ပိုင်းမှာဆိုရင်စကောင်စီရဲ့တက်စခန်းဟောင်းအနီးပတ်ဝန်းကျင်အနီးတွေမှာတင်မကပဲလုပ်ငန်းခွင်သွားတဲ့အချိန်အရက်သားတွေအသုံးပြုနေတဲ့လမ်းတွေမှာပါနင်းမိတာတွေပါရှိလာတယ်လို့သူကဆက်ပြောပါတယ်။ကုတ်ခိုင်မြို့နယ်ဟာဆိုရင်စစ်စင်ရဲ့10-20ခုအတွင်းတအန်းတက် MNDAA နဲ့ AA ပါဝင်တဲ့မြောက်ပိုင်းမဟာမိတ်တွေတိတ်ပိုက်ထားတဲ့မြို့ပေါင်း16မြို့တွေကတအန်းတက်ကတိတ်ပိုက်ထားတဲ့မြို့5မြို့တွေမှာပါဝင်ပါတယ်။မိုင်းရှင်းလင်းရေးလုပ်ငန်းစဉ်ဟာအသက်အန္တရာယ်နဲ့စိန်ခေါ်မှုရှိတာအပြင်မိုင်းရှင်းလင်းရေးလုပ်သားနေပါတာဤပညာအားနည်းချက်တွေနဲ့မိုင်းရှင်းလင်းရေးကျွမ်းကျင်လုပ်သားနေပါတာစတဲ့အခက်အခဲတွေလည်းရှိနေတယ်လို့ဆိုပါတယ်အဲ့ဒီအကြောင်းနဲ့ပတ်သက်ပြီးတအန်းတက် TNR ပြန်ကြားရေးတာဝန်ခံကလ
ကျွန်မတို့ဒီကုခံတဲ့ကိုပို့ပြီးတော့မှအားဆိုင်တယ်ဒီကုခံတဲ့ကိုလည်းဒီမိုင်းတွေအရင်တစ်ခါတော့တွားရှင်းပြီးဒီတိမိုင်းရှင်းလေးရေးကြရတယ်သူကမပေါ်တဲ့ပိုင်းတွေရှိတယ်သူကမမြင်ဘဲနဲ့ကြောသွားတဲ့ပိုင်းတွေရှိတယ်အခုလူထုတကနေတစ်ဆင့်အဲ့လိုမျိုးတန်ကြတာတွေရှိတယ်မိုင်းရှိချောင်း 3P အဲ့လိုလှုပ်ဆောင်နေတာဖြစ်တယ်။တအန်းတက်TNRP ဖက်အနေနဲ့ကလည်းလက်ရှိမှာလူထက်ပြေတာတွေပစ္စည်းထက်ပြေတာတွေနည်းပညာအဆင့်မြင့်တာတွေလှုပ်ဆောင်နေပြီးမြေမြုပ်မှန်ရှင်းလင်းရေးတွေကိုလည်းအများဆုံးလှုပ်ဆောင်နေသလိုဒဏ်ရာရလူနာတွေကိုလည်းကူညီပေးနိုင်ဖို့ကိုပြင်ဆင်နေတယ်လို့သူကဆိုပါတယ်။ 1996ခုနှစ်မိုင်းနယ်ပောက်ကွဲစစ်တပ်စစ်ကြံလက်နက်ပစ္စည်းဆိုင်ရာနိုင်ငံတကာစာချုပ်ကိုလက်မှတ်ရေးထိုးမှတ်ထားတဲ့မြန်မာနိုင်ငံမှာစစ်ကောင်စီတပ်တိုင်းဒါလက်နက်ကင်တွေတာမကပြည်သူ့ကာကွယ်ရေးတပ် PDF တွေကပါမိုင်းကိုအသုံးပြုနေကြတာပါ DNA ပြည်သက်တဲ့အနေနဲ့မိမိတို့ဒေသမှာရှိတဲ့စစ်ရေးအခြေအနေတွေနဲ့အတူတိုက်ပွဲအတွင်းပိတ်မနေတဲ့အခြေအနေတွေနဲ့ပျောက်ဆုံးနေတဲ့မိသားစုတွေရှိခဲ့ရင်ကျမတို့ရဲ့စစ်အတွင်းကသတင်းစကားများအစီအစဉ်ကိုဆက်သွယ်နိုင်ပါတယ်ဒီနေ့အဖွဲ့သားတွေကပရိသတ်ကြီးတို့ချစ်ခင်ရသူတွေနဲ့တိုက်ရိုက်မဟုတ်ရင်တော့အနည်းဆက်ဆုံးသတင်းတွေကိုတင်ဆောင်လာပေးပါမယ်။စစ်အတွင်းကသတင်းစကားတွေကိုပေးပို့ခြင်းနဲ့ဆိုရင်တော့ DNA ရဲ့ Pace Messenger ကနေလာရောက်ဆက်သွယ်ပေးပို့နိုင်ပါတယ်ရှင်။